တရုတ်ရဲ့ Long M9 drone အသစ်ကတော့စစ်မီပင်ကိုလွတ်ခတ်သွားစေနိုင်ပါတယ် ကီလိုမီတာ1600အဝေးကဖိမက်ကိုတိုက်ခိုက်နိုင်တဲ့ drone စဉ်းစားကြည့်လို့ရလား ဟာပါပဲ Long M9 drone ရဲ့တိုက်ခိုက်ရေးအကွာဝေးကတကယ်ကိုအမခန့်ပါပဲ အကွာဝေးတယ်မဟုတ်ဘူးနော်ငါထက်ကီလိုရန်ချိတ်ဖို့ကြောင့်အဖြစ်ဆွမ်းလားလဲကြည်ပါတယ် ဒီ drone ကိုလုံး UAV ကကမ္ဘာကာကွယ်ရေးပြပွဲမှာထုတ်ဖော်ပြခဲ့တာပါကဲသူရဲ့အဓိကချက်တွေကိုကြည့်လိုက်ရအောင်ဒီလိုကာဗွန်ဖိုင်ဘာဒီဒီဇိုင်းရောက်မယ်၄ဟောင်းမ9နိုင်လောက်ကြီးနေနိုင်တာပေါ့ ဒါပေမဲ့တကယ်ကို game changer ဖြစ်ပေါ်စီတာကဘာလဲသိလား GPS မလိုလာပါပဲ ဆိုတော့သူ့မှာပစ်မှတ်ကိုမြင်နေမျက်လုံးရောလိန်ညွန်ပြမဲ့ဦးနောက်ရောပါပြီးသား အဲ့ဒီစနစ်ကြောင့်ပဲပြစ်မှတ်ကို30မီတာအထင်တိတိကျကျ treatment စေနိုင်တာပါ အရေးကြီးဆုံးကတော့ဒါဟာစီမီပင်ရဲ့စီးပွားရေးကိုပြောင်းလဲလိုက်တာပါပဲ Cruise တုံးကြီးလိုစွမ်းဆောင်ရည်မျိုးကိုကုန်ကြစရိတ်အများကြီးထပ်တာပြီးရလာနိုင်တော့ပေါ့ ဒါကြောင့်ဈေးကြီးတဲ့လေကြောင်းရန်ကောက်ကိုရေးစနစ်တွေကိုဖိအားပေးနိုင်ပြီးအထူးကပိမက်တွေကိုချိန်ချောက်လာပါတယ်ဆိုတော့ဒါဟာလက်နက်အစ်စ်တစ်ခုတင်မကတော့ကိုစစ်ပွဲစီမင်းကြီးလေးကိုပြန်ရေးနေတာနဲ့တူတူပါပဲဒီတော့လူမိုင်နာတာဝေးပစ္စည်းပွဲပုံစံတစ်ကိုစတင်လိုက်ပြီလို့ဆိုနိုင်မလား